Okay, you know, team are young, but I'm not seeing you, Tom Lava. I'm not seeing you, Tom Lava. Who's in you, Lava? You can be a joy when I join you for a brata, for a joy brata. Okay, join you for no, we join. No, we join you now. You're going on Yamak and your cut skin, you're all your skin. I don't skin no more, produce skin with you. From your game, be a one skin and it, do you know, can I like? Okay, as a viewer, let's go.ดูแลตัวดูตามเลยตัวเลยตัวมันนี่ตัวมันนะตัวตัวป้ามาเรามีอะไรคุยละดูนี่เฮ้ยไอ้ป้าจะเอาอะไรลงฮะจะวันนู้คุยละดูนี่เดี๋ยวฮะป้าดงฮะป้าดงฮะฮ่าฮ่าโอเคตัวเล่นดูนี่เด็กเอ๊ร้อนี่เนี่ยจังเนี่ยดูดูไอ้จังเนี่ยร้อนี่เนี่ยจังฟีเนี่ยแต่จังเราเอาแค่เนี่ยโอเคโอเคจังที่มาจังที่ห้องนี้จังนอนลีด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 โอเคว่าตาลีกูจะเต็มไปด้วยกันเลยสกอตเต็มไปด้วยกันเลยสกอตยี่แล้วยี่แล้วตัวแม่เต็มก็เต็มไปด้วยกันมีที่ชอบไปด้วยกันงานงานเสียไปงานไปเลี้ยจ้าเลี้ยจ้าสาระพี่ยี่ที่ชอบไปด้วยกันกูดีไปมาโอเคจอดีมาดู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 โอเคทีวีโอคาลิตี้ดีสุดเนาะจอดูเพื่อนอะไรไอ้อุตส่าห์ตีดีกว่าโอ้โหเลยผมมาจ้องเบี้ยวเบี้ยวอะไรไอ้กินนี่เลยถ้ามองจ้องก็มันเอามาอยู่ด้วยวะไอ้กากินเนี่ยหนูเพิ่งก็เปลี่ยนมีทองเลยทองมาเบี้ยวเบี้ยวโอเคถ้ามองไอ้ทีวีโอชอบเบี้ยวแต่จริงทีวีโอเนี่ยไอ้ผมน้องคาลิตี้เนี่ยสุดหนูบอกหนูไอ้อุตส่าห์ลองเปิดใจมาเลยเพราะว่าบอกหนูไอ้ดีขวดเดียวหนูปาใจมาเลยเพราะดีขวดเดียวหนูปาไม่ปามาเลยอาจจะมือจะโปรตีนกวางเปลี่ยนตัวมาโปรตีนกวางเปลี่ยนตัววิบ้าจะโปรตีนกวางมาเปลี่ยนนะฮะโอเคเนาะดีกว่าเลยเยี่ยมเยี่ยมก็ว่าก็มาสอนแล้วดีกว่าอีกก็มาสอนแล้วมั้งฮ่าไปลองดูเลยเฮ้ยโอ้ยมาก็สอนชิลตัวเดียวโอเคก็สอนนี่หนอนี่เราดูแล้ว let's go那我想呢，那个送来都危险，我把这弄来点。Yes， 那个送来不能不得带上快没。有大力快，大力快，也大力吧快。应该扫完没 ？Let's go。那应该扫完没？哎，多少奖呢？老的那第二六那直接就吐给了，落笔给了。Let's go， 多少 ？Let's go， bro。Let's go， let's go。แล้วมาดูว่ากลิ่นจะชิ้นเก๋ปะเนี่ยพี่อ๋อเจ้าต้องการอะไรดีลูกน้องเจ้าเล็กตะเก๋ปะเนี่ยยอโอเคหนูพี่หนูเป๊ะเป๊ะตัวมันเลยสนุกจุดสุดท้ายมันสุดนี้หนูชอบคนหนูเนี่ยรู้จักเจ้าหนีได้ไหมล่ะตัวมีไหมรอหนีเลยโอ้หนีรอหนีเลยหนีเลยแต่สกัดยองหะปารองหะไม่งั้นเราละเกะจะล่ะไม่งั้นด้วยล่ะโอเคๆด้วยสุดละแกละก็ไม่ละละแกก็ไม่ละสู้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 ละดีดูงาได้ไหมเมียใหญ่ใหญ่ละเมียใหญ่มันเมียใหญ่ยี่ไม่ก้าวเนี่ยไม่ก้าวเนี่ยโอเคยังมีอะไรบ้างโอเคไปดูละตอนไหนกี่ขนาดนึงอ่ะสาเชียวมั้ยขนาดนึงอ่ะสาเชล่ะเดี๋ยวนี่เลยล่าสองเอ็งว่าทำไมเชื่อซะขวบฮ่าฮ่าฮ่าว่ามีบัวสีกุลละโอ้ยมีบัวสีกุลเนาะต้องดูดิถ้าว่าเราเลือดอ่ะสั่งก็ขนาดนี้ยาวไปวัดตาลินเนี่ยสาวเซ็งนี่ละขี้ตัวไม่ละนี่เลย
ဒီကိုးစီလာသွားမလားကိုးနောက်လိုက်ခဲ့နော်ဘာတော့အရှင်နာလေးမှာကင်းတော့တော်မလားကိုမျိုးရှင်းမယ်ရှင်းမြန်နဲ့ကိုဒီကဲနေပါနဲ့ပါနေပါညာပါညာနဲ့နော်အိဆောင်မယ်โอเคဒီရေးလင်းမှာနေမယ်ဆိုရင်တော့နေရတယ်ကြီးလေမနီမျိုးဆိုတိတ်မကောင်းတောင်းကုန်းသားလေးမနီမျိုးဆို subscribe โอเคကျွန်တော်ဒီဗီဒီယိုမှာကြွချင်တာကြွချန်နယ်လို့ like share subscribe လေးလုပ်ပြီးတော့ကြပါ။ဟော channel ကို like share subscribe လေးလုပ်ပြီးရပြီเนาะကုနီယာရောက်ပါတယ်။ like share subscribe လုပ်ပြီးရလို့ရဆိုလဲလုပ်ရရှိသေးပါတယ်။ဟေးအပေါ်စားလာ။ကြို like subscribe လုပ်ပြီးရလို့ရလုပ်ရရှိသေးပါအဲ့ဒါ like လေးပဲပြပါရဲ့။နောက် video ရန် like လေးပြပြီးရောကျွန်တော်ရဲ့ဗောနကြွ channel ဖြစ်တဲ့အဲ့တော့တို့ channel ပြီး AN Quarter channel လေးကိုလည်းတော့တွားပြီးတော့အဲတို့ channel လေးကိုလည်းတော့တွားပြီးတော့ subscribe လုပ်ကြကြပါ Okay တော့ဒီကောင်းမှတော့ link ပေးရပါအဲ့မှလည်း subscribe တော့လုပ်ပါ Okay bro တို့ဒါလေးမှလည်းလိုအပ်တဲ့အားလေးနည်းနည်းတို့ what oh တို့အိုင်းရတော့တွေ့ပါတယ်အိုင်းဟောဗနာတောင်းပြေးလဲဆိုတတုံးနတုံးတောင်းတောင်းပြေးပါတယ်တော့တော့ပေးအဲ့ပက်ကတ်ခုလို့ရပြီပြောင်းတော့ဘာရှိတည်အောင်ဒီမှာချက်ကြီးချက်ကြီးပရမောင်းနေလင်းချက်ကြီးကြာနော်လင်းချက်လိုက်ပါဦးမယ်အလင်းချက်လည်းတိုက်တော့မထိုးပါအတိုင်းမင်းတို့မင်းရလေးကြည့်မင်းတို့မင်းတို့ဖုန်းကုန်နေဖုန်းက20ကျော်ပဲရှိတယ်โอเคโอเคကျော်ရဲ့ viewer နေဒီဗီဒီယိုကြည့်နေဆိုကျွန်တော် like click ပြီးတော့ပါကျော်ကျော်နေနေပူမင်းရအခွေခွေအလင်းတူတော့အလင်းတူတော့ကြည့်ရပြီ။ရောက်စီရတော့ထွက်တော့မယ်။ Okay, ပေါ်တက်ပါမယ်။ Let's go. အဘောရရနော်ကင်းနာစောက်ကြမယ်။ Let's go နော်ကင်းနာဘလောက်စောက်ဘယ်နာမှစောက်မလဲဆိုတော့ကြည့်မယ်။ Let's go. ကြောညီလိုက်ခဲ့ပါ။အရှိရအဦးစားလေးတော့တက်ပြီးရင်သွားမယ်။ကြောညီပါမှာပါ။ကြောညီပြပြောင်းနေတယ်။ Oh, ဘာမှတော်ငါတက်နေအခုလိုက်တဲ့အနေကဝေးရတာငေါငေါမြင်နေဆိုလိုက်ခဲ့ခင်မင်းကမြင်လားမြင်လားလို့အဒလာလာလာတော့ကျွန်တော်ဘာတို့ပြောမယ်တော့ကျွန်တော်ဘီနာမှာရှိရဲသူကအဲကြောင့်ကျွန်တော်တော့ဗီဒီယိုထဲမှာတမ်းပါခြင်းလို့ပေါ့နော်အဲကြောင့်တော့ပါဇက်နဲ့ပြောပါပါဇက်နဲ့ပြောမဟုတ်ဖိနေပြောပါဇက်နဲ့ပြောမဟုတ်ဖိနေပြောဆရာကြီးမနောင်းရဲ့ကမန်တလာခဏလေးကျိုးရောအတိတပင်းနေအပါခုတ်လာကေကျုံလို့ဗောနကျုံလို့ဟိုစဉ်းစားရင်ဒီလိုပတ်တပါဆောက်တာကောင်းလားတဲကနာရမဆောက်တာကောင်းလားစဉ်းစားကျွန်တော်ညီော်ဘလို့ဘယ်ဘက်မှာဆောက်နေအဲ့ဒါနဲ့ပြောပါတော့ကွာဘယ်မှာစောက်ချင်တာလဲအဲ့ရောမင်းအတော့ရောမှာပဲနေမှာလေကောင်းရွယ်ရမှာရောမှာနေလို့အောင်ပြေးဘူးလေကွာမင်းဒီရောကယူရွာရှားတာခတ်မှာမင်းကနဲ့နေမှာလေကွာကိုခွဲနေမှာလားအတန်းကိုနေအဇလာတော့မယ် Let's go ဟောဒီညဒီနားမှာတင်းမယ်လားတင်းဖို့တည်းမပြစီချိုက်တော့ငါကတော့ပြီးတဲဘူးကပျက်စီးရကျမ်းချောက်ကျမ်းချောက်မဲရချမဲမဲတာကီအမဲရနဲ့တော့ဒီမှာပုံနေသူချောင်းနေချက်ဇောတဲအောင်လေမာခိုင်းမကျလေးဇောတဲရနေရင်ဘယ်မှာအာမဲမနဲ့စတော့ကြည့်လိုက်အဲ့အာဘာမောရည်တွင်မင်းအောက်တွေ့လားလာခဲ့ကိုတာအတားဆက်ပြီးတူဒီမိဖို့ရဲ့ချဲလာငါလည်းအတားချက်ဆိုင်ချစားဖို့ဒီစတဲ့ရှိခုနဲ့တဲ့အဲ့ရချမယ်အဲ့မယ်ငါအဲ့ရရှိလားဟမ်ဖရလာကြီးတို့မွေးရှိရမလားနတော့ငါကလည်းငါမရှိလား။မ
မရှိဘူးဒုက္ခတွေရောက်ပြီအဲ့ညာရှားကြည့်လောင်ဝင်ပြီပဲလေရှိရရှိမှာမဟုတ်ဘူးကွာညာပိုင်းကမစ်မစ်ဟောရခဏထွက်လိုက်ပါလားအေးလိုက် Let's go Okay ဝင်ခဲ့ပါတော့ခင်ဗျာဒါညီလေးအသားတော့ယုံမလားယော့ဒီလိုပြင်မင်းအကုန်ရတာလေအားကြောင့်မင်းချက်နေပြီမချက်မကြွချနေပြန်။အောက်စကချပြီးတော့ ။အဘာရော။မမေပြေးလိုက်တာလေ။ရောလို့အဲ့မဲ့တစ်တာနေမယ်လို့။ဘာမှရှိတော့။ယူ။ယူပြန်လက်တော့။လာပြပြချပါလား။ချတယ်။ဒီအောက်လာတော့မယ်။အဲ့ဒီကနားပဲခိတော့ဆက်မလားယူကားကင်းနေတွေ့ရင်ပြက်ငောက်ကင်းနားမှာရှူကားအောင်ငါတို့ရဲ့ဒီငါတို့စောင့်မဲ့ဘေးမှာကျွန်တော်ရှူကားကင်းလို့တဲ့နောက်ပိုင်းမှာမြတ်ဒီပါရီခရက်ဖို့ရက်မြမဆုံးပါအောင်မနေမလားမင်းဘယ်ကီငါတို့ပင်မနီမလေးဆုံးပြတ်မယ်။မြေးပင်မနီမ။ကိုနေနီ။အဇလာဒီကိုနာလည်းကဲဒီတဲကနာပါမနီ။မပြီးနဲ့မပြီးနဲ့အစားကုန်။ဒါထိုင်တူးမယ်လား။ကိုတဲကနာပါမနီမယ်ဆိုဗာနဲ့အိမ်ဆောက်တော့ကထိုင်လိုက်တူး။စကလေးကစကလေးနဲ့ငါရှင်းလိုက်အိုင်ဝတ်တူရေကောင်းနေ။အင်းသူမလေးရလေးချင်ပါလား။ကေငါတို့အိုင်ဝတ်တူတယ်။အိုင်ဝတ်တူမယ်။အိုင်ဝတ်တူလို့ရေးပြီးမယ်ခလာ။အိုင်ဝတ်ကုနေပါတော့မြောင်အများကြီးပြီးမယ်ခလာ။ဟိုမိုင်းတူလာ။ Okay ။အင်းဒီလိုမိုင်းတူလေးတွေ့လို့အဝန်တူတာ။ကိုယ်စိတ်ထဲမှာမိုင်းတူချင်တာကိုပေါ့ရှ။အိမ်မဆောက်ချင်ဟာအိမ်မဆောက်။ဒူးဒူးဒူးဒီ AI အဖျော်လေးလိုက်တူ။ဒီကတက်ကနာမရှိရလိုက်တူခေါင်းနဲ့အေးအေးသေးပြီအေးအေးခလိုက်တကွာသူကလူကပေါ်လေးနဲ့ဟာပဲလိုက်တူမင်း30တိတ်လောက်ဒီတူအကြအမငါတို့အင်းစောက်လောက်ငါတို့ငါလေးစိတ်လောက်ဒီငါဒီပက်ကချိုးထီတူလိုက်မယ်မင်းလည်းတူလိုက်တူစင်ပြီလားဒါတမှတူအောင်ငါလာကြည့်ဦးမယ်ဟိုဘိုင်တူနေရတော့ဆန်လို့အဲ့မင်းတို့ခိုင်းတာမဟုတ်ဘူးလေဒါတူခိုင်းတာမင်းဟောဒါရီဒါရီဒါရီကဒီမင်းကရှာပဲနဲ့တူအောင်မြန်နေမေမေရှာပဲနဲ့တူတော့မြန်နေမကီအာစုဒါလီတူလိုက ဒီတိုင်းတူအဲတိုင်းတူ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 တော့ဒီအိုက်တူနဲ့ခံလို့ရောရှင်းလိုက်ပါမယ် Let's go ပြင်းမနာကူရရငါတဆတိုင်းနဲ့မှာ34ခုပဲရှိသေးတယ်ကေငါဟာတော့ကျိုးသွားပြီးပြီရမင်းမဆက်တူတာကြလားဟိုပုံမှန်နဲ့ခီးထွားလာမခီးထွားထလားမဟုတ်ခီးထွားထားကျွန်တော်စကန်ထောက်လို့စကန်ဆောက်လာမယ်ဘေးရင်းရည်ဆောက်ဖို့တော့ပြတ်မှာ
Ay, mami, pero tú me. Ma. Pone ton. Dojo. Ton uveja. Nga ma, ay, un sata kushi. Quítame. Tome, la viva. Bien, bien, me la tome. Nari, va más, hombre. Ta, te pone eso. Ah, pero ya te pone eso, pio ya, ma, poja. Diga, paro. Sandstone es a sandstone. Y tina vas a mal, ya te lo cuen bien. Na, tina nga lo quinta me va. Sa, sa, vi. Te, ne, ton, li, nga. Ok. Chao, con, si, gu, se. Se, no. Ta, ne, ton, me su, te, te, ne, ton, li. Me, ta, me, ma, ito, tu, vi, ta, tu. Ta, tu, no, tu, vi. Ta, tu, ta, tu, me, ay, tu, la. Te, ne, ton, li. Ok, li, so, no, na, tu, ตะเตเนตองลีเปลี่ยนที่มาตองแท้ตะบลอทาเปลี่ยนโจจาลีเนี่ยไลเซตเปลี่ยนเอาที่นั้นมาเตเนตองเอตะเนตองฮะกูสั่งเสียต่อสู้เลยกีปิกะครับโอเคเตเนตองต้องพี่ยอลี Lisu nama ngau pawa lu musu mi yaso. Nga ngasu no di ma pawa lu. Ki di ma pawa. Ngai ba ma le lu lo tabi yo. Ti ni kwala. Ti ni pin di ba ma ti ni. Ta show de hi yi. Ba ka san song ni la lai pi en so. ဘက်ကအဲဆုံးဆန်းဆုံးနဲ့ live မဆန်းဆုံးတော့ပြင်တလဲနဲ့ live ဖြစ်ပြီးတော့ဒီလဲတလဲနဲ့ live ဖြစ်ပြီးပါလိမ့်ဘလောက်မှမမရ live ကနေတော့ကြည့်မှုချက်ကပါနဲ့ဒီနှစ်3 4 5ဘက်ကလည်းအလောက်ကြီးလောက်အောင်မဟာတကယ်ဆရာကြီးဒီနှစ်3 4 5ဝိုင်းဝိုင်းလို့မြောက်တက်ဒီနှစ်နဘောစတာပြန်ဝိုင်းတော့ဝိုင်းဝိုင်းวะวะวะเดี๋ยวเราดูแล้วเนี่ยโอเคงงอีกอ่ะมาราบีจ้าปิกาตาเราดูมามาราบีโปรดีล่ะเราดูมามาราคงไลฟ์เนี่ยคงไลฟ์อ่ะไม่ดีคิดว่านี่ไลฟ์อ่ะมามาตาเลสเราดูตะกะนี่เดี๋ยวเสร็จแล้วมาเนี่ยเดี๋ยวเราก็เสร็จแล้วอย่างมาดูเปลี่ยนตัวใหม่อ่ะเดี๋ยวนะดูดาวพิษแล้วต้องถูดดาวพิษมีทางดีเนี่ยมาดาวตาเปลี่ยนใหญ่จริงมั้ยโอเคก็แล้วบอกตาโอเคดาซูนั้นเนาะไซน์เนี่ยดูพี่นะดูซูบัวไลท์เอาไว้เจนเนาะโอเคบัวไลท์ลงมั้ยเดเนี่ย3 4 4ဘလောခြာပြီတော့ဒီနေ့တော့ဟိုဒီကုန်းနဲ့မြန်နေရောက်ရရှိပိုင်းတော့မပြီးသေးဘူးထပ်ဒီထပ်ဒီအေးလာပို့လာအရာလေးကိုခြာခဲ့လိုက်မကိုခြာပြီးမှအိတ်ကခြာတဲ့ထိတ်ကလားဒီခြာတဲ့ထိတ်ကလားကေဖော်ဒါမရောက်တည်းမင်းခြာပြီးလိုက်啊不用啊。对那。那今天就到今天了。今天就年完就了。第一位留来今天吧。第一。他里面比较公那边。然后在湖在那边不老面公那边最近了。အဲ့တော့မတူတော့ကဒီနားလေးကငါကမှကြည့်တယ်ဒီနားလေးကဒီဘက်ကိုတွားအဲ့လိုလားဟုတ်တယ်အဲ့လိုဒီဘက်ကလည်းအဲ့လိုတွားမယ်အဲ့လိုမှနန်းတော့ဒီဇိုင်းနဲ့တူမှာဘယ်လိုတွားရလဲဒီလိုဒီလိုအဲ့လိုညာလေးဟုတ်တယ်ဟုတ်တယ်ဒါမှနန်းတော့โอเค
Okay. Ya benar tadi, dia tadi. Okay. Jadi lagi main dua lagi ya. Wi ayo ni ya. Lesson ni ni pergi. Tolong lesson ni pergi. Jadi tu apa? Okay, ini dah. Ayo nanti sesa. Jangan jangan ni ni buat apa? Di nanti apa? Ji sama nak buat ni, takkan ni le? Di nak apa di meja lah sih nak bela. Di meja di meja. Iya. Ni le nak. An epi. Okay, dah itu, dah jawab. Okay, nanti siapa ni deh? Nanti setai kau ni balak kau ni, aku adro kau ni, nanti sorry. Wei, terlalu sahre yang ini. Nampak tu, nampak view tali lah ini tu. Mana aku aja nampak mewah. Ayam. Jenis, bawa ikut ah. Nenek sahaja tokong dia tu. Kita. Jaya pun. Selain nanti mesti yang lu. So. Pa. Ni pa lu ni ah. Mati ni nenek. No go resource mai sa ma resource mai. Okay, kau ni lah di end di jam ni. Oh, jauh di jam ni mai wen pe wen. Okay, kau sahaja lomba itu lah. Kamu ramai ada juga, eh mai lah. Kalau di jam aku scan cara lah. Okay ya, ayam jualan. Sabi. Biar mikro ayam udah bala. Sabi dua. Cuma ni pun sampai, jadi kau tak lalu aja. Macam mana? Tadi sih ulat. Sa, cuma macam tu. Okay, mana? Okay, hello, bau, hello, fe. Okay, alam apa macam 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 di mana? Itu apa macam? Yang ni esok dah ada jauh. Alam apa macam? Video ni tu tu ni siapa? Nak apa sahaja mana? Biar ni baca. Kalau bukan kau asyik tu, apa sahaja lebih baik. Nak apa sahaja biar dia baca. Alam apa bye.